ရှောက်မွေမှာပဲဖြစ်ပါတယ်အန်တီကျမဒီလက်စကလေးပေါင်းစလို့ဘလောက်ရအောင်လဲမသိ ဘလောက်မှမရဆန်ဖိတ်ဈေးက7ဘတ်တန်ဈေးကိုတောင်းမှာပဲဖြစ်ပါတယ်ရှင်။တစ်ခု45ဘတ်ပဲကျပါတယ်ရှင်။ကျမလေရင်ခွင်းကိုအရင်တင်လိုက်ပါဦး။ Hello အားလုံးပဲမင်္ဂလာပါရှင် Model Liver Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။မိုးကဒီနေ့မှာတော့ဘန်ကောက်မြို့မှာလူပြောများနေတဲ့ဆန်ဖိတ်မဟုတ်ဘူး။ဆန်ဖိတ်ဈေးက7ဘတ်တန်ဈေးကိုတောင်းမှာပဲဖြစ်ပါတယ်ရှင်။မသွားခင်အရင်ဘုတ်ကလေးလှုပ်လိုက်ပါအောင်ဝင်။ဘုတ်လှုပ်ခင်ကျမလေရင်ခွင်းကိုအရင်တင်လိုက်ပါအောင်ဘယ်တော့မဟုတ်ပါဘူးမိတ်ကလည်းရဝါဒနာတော့မပါဘူးနော်ရောမရအောင်ရောမလို့ကျင့်ဆိုလိုက်တာကျမမိတ်ကလည်းစကေးချက်ရှိပါရင်ကျမဝတ်စားလေးလိုက်ပါအောင်မရှင်ကျမကောင်းဝင်ဖဖနဲ့တော့တော့ကဲလေးလုံးလေးပြီးသွားပြီဆိုတော့သွားတော့မှာပဲဖြစ်ပါတယ်မိုးနဲ့သူလိုက်ခဲ့ကြပါဦးရှင်ကဲမိုးအခုတော့စမိတ်ဈေးကိုရောက်ပါပြီရှင်ဒီဈေးကိုနောက်ထပ်7ဘတ်တန်ဈေးလို့လည်းခေါ်ကြပါသေးတယ်မိုးခုရောက်ပြီဆိုတော့ရှောက်မွေမှာပဲဖြစ်ပါတယ်မိုးရဲ့ဗီဒီယိုလေးစုံတီလိုက်ကြည့်ပေးကြပါအောင်ရှင်ဒီဆန်မိတ်စရာနာမည်ကြီးတာလည်းမပြောနဲ့လေဝင်လိုက်တာနဲ့လိုချင်စရာတွေတန်းစီနေတာပဲအခုလိုမျိုးအယုတ်လှလှလေးတွေအိတ်လှလှလေးတွေမိန်းကလေးတွေကြိုက်ပန်းကလေးလှလှလေးတွေလည်းအစုံပဲဒီလိုမျိုးအယုတ်လှလှလေးတွေလည်းအစုံရှိရနော်လာပူပူရုပ်လေးကြိုက်တတ်တဲ့မိန်းကလေးတွေအတွက်လည်းဒီမှာလာပူပူရုပ်လေးတွေအစုံရှိပါတယ်နော်ဒီလိုဆိုင်လေးတွေကမိန်းကလေးတွေဝင်ပြီးရတယ်ပြန်မထွက်ချင်လောက်အောင်ဖြစ်သွားတဲ့ဆိုင်မျိုးတွေပေါ့နော်ဈေးတွေကလည်းအရန်တန်တယ်ပေါ့နော်အများကြီးယူမယ်ဆိုလို့ရှိရင်တစ်ခုမှ10ဘတ်15ဘတ်အဲ့လောက်တွေပဲရှိတယ်ဒါကတော့မိုးနဲ့အတူလိုက်ပေးတဲ့အမချစ်ချောလေးပါရှင်လက်သေးအတူကြိုက်တဲ့မိန်းကလေးတွေအတွက်ဆိုလို့ရှိရင်ဒီလက်သေးအတူလေးတွေက12ခုယူမှတစ်ခု45ဘတ်ပဲကျပါတယ်ရှင်ဒီခိုးလေးဖန်လေးတွေဆိုရင်ဘတ်100စွန်းစွန်းလေးကနေစပြီးမှရှိတယ်အားလေးပူလာမစို့ကဲခက်မှလောက်လိုက်တော့အန်တီကျမဒီလက်စကလေးပေါင်းစလို့ဘလောက်ရအောင်လဲမသိဘူးတော့တော်တော်လိုက်သွားပြီဒီပစိုက်တဲ့ဆိုတော့ကျမတော်တော်လိုက်သွားခက်မှလည်းတူသွားကိုပြနိုင်ပါဈေးတော့ဒီလိုလေးကင်သွားလို့ရရွေးလိုက်ပါအောင်မယ်ရွေးလိုက်ပါအောင်ဘယ်ပူလာမလဲဆိုအဲ့လမ်းဆိုနော်အဲ့ပါအဲ့ဒါနှစ်ခုလုံးလာနေဘယ်လိုလုပ်ရမလဲဒါလည်းစပြီဆိုကပတ်မိုက်စားလေးအလန်းလေးဆိုရှင်မှာ35ဘတ်50လေးနဲ့ရပြီပုံမိုက်တယ်လို့ပြောရမှာတော့အသားလေးတွေလည်းရန်ကောင်းဒါလေးတွေဆိုလို့ရှိရင်ဘတ်300ပဲရှိတယ်ဒီငကက်လေးဆို12ခုယူရင်တစ်ခု9ဘတ်ပဲကြာဆိုတော့မိုးကတော့စိတ်ကြိုက်ရွေးခဲ့ပါတယ်ရှင်ဒီဆိုင်လေးကတော့မိုးကြိုက်ထဲမှာပါတယ်ဘယ်ဟာပဲယူ10ဘတ်ပဲဆိုတော့မိုးကစိတ်ကြိုက်ထပ်ရွေးခဲ့ပါသေးရဲ့မိုးရဲ့ blog လေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒီတက်ပိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာများကိုတက်ဆက်ပေးတော့မှာဖြစ်တဲ့အတွက်မိုးရဲ့ channel လေးကို like and subscribe လေးလုပ်ပြီးခေါင်းလောင်းလေးနှိပ်ခဲ့ပေးဖို့လည်းမမေ့နဲ့နော်အားလုံးကျေးဇူးတင်ပါတယ်ရှင်